ဟုတ်ကဲ့ဒီနေ့မှာတော့ကျွန်တော်တို့ YouTube thumbnail လုပ်တဲ့နည်းအများကြီးရှိတဲ့ထဲမှာ Pixellab နဲ့လုပ်တဲ့နည်းကိုကျွန်တော်ပြပါဖြစ်ပါတယ်ဆက်လက်ကြည့်ပေးကြပါအောင်ခင်ဗျာဒီတော့ကျွန်တော်ဆက်ရွေးမယ်ဆက်ကကျွန်တော် YouTube thumbnail မို့လို့ YouTube thumbnail ရွေးပြီးလို့ရှင် okay နှိပ်မယ်ပြီးတော့ကျွန်တော် background ရေးရမှာပေါ့နော် gallery ရဝင်ပြီးလို့ရှင်ကျွန်တော်လုံးမဲ့ background ကိုဆက်ကြည့်မယ်ရှာမယ် okay YouTube thumbnail မို့လို့60 ratio 9 okay ဆုံးနေချင်မယ်ဒီစင်ထပ်ပြီးအလှဆင်ခြင်းလို့ရှိရင်ကျွန်တော်ကတော့ဒီမှာထပ်ပြီးနည်းနည်းကြည့်ရတာဟိုဖြစ်လို့မလို့ထည့်ရွှေ့မှာပေါ့နော် from gallery ပြီးတော့ကျွန်တော်မြန်မာနိုင်ငံမြေပုံလေးနဲ့ okay ဒါကျွန်တော် remove background လောက်ထားလို့မလို့အလိုလေးဖြစ်တာပေါ့နော်ဒါကျွန်တော်ဒီဘယ်လိုလဲနမ်းမျိုးရိုးပေါ့နော်နမ်းမျိုးရှိရနေပြီးတော့မှကျွန်တော်ကမြန်မာနိုင်ငံအလန်နဲ့ဒီပေါက်နဲ့ share ပဲ okay ကျွန်တော်ဒီနေ့လေးမှာအဆင်ပြေလို့ဒီတိုင်းထားမယ်ပြီးလို့ရှိရင်အဲ့နှစ်ခုကိုချိန်လိုက်မယ်အဲ့နှစ်ခုကချိတ်စရာမလိုတော့မလိုဘူးပြဒါပေမဲ့အဲ့လိုမျိုးလုပ်ထားလို့ရှိရင်တော့နောက်တစ်ခါထပ်ပြီးကျွန်တော်ထပ်ထည့်မဲ့ဥစ္စာတွေကျတော့အဆင်ပြေသွားတယ်ဗျရွှေ့လို့ပြီးတော့ဒါဆိုရှင်ဒီနှစ်ခုကခုနှစ်ခုမရွေးတော့မလို့ရှင်ကျွန်တော်ဒီတစ်ခုရွှေ့နေတော့လာမှာမြန်မာနိုင်ငံမြေပေါ်ကြီးကကျန်နေခဲ့တဲ့အခါလည်းရှိတယ်။ Okay ကျွန်တော်စာရေးမယ်ပေါ့နော်။ Pixellab ကိုရွေးရအဲ့ဒါရွေးရဗျ။မဟုတ်တော့မြန်မာ font လေးရှိတယ်အများကြီးပဲ။ခဏလေးကြာကျွန်တော်လာပါမှာပြပါလိမ့်မယ်။မြန်မာပြည်တွင်းပြည်ဂိမ်း10ခုပေါ့နော်ကျွန်တော်โอเคဒါကျွန်တော်ပထမဆုံးအပေါ်မှာအရင်ရေးထားမှာမလို့အဲ့ကောင်ရေးယူထားမယ်โอเคဒါဘယ်နေရာထိုင်ကောင်းမလဲဆိုတော့အပေါ်လေးဟုတ်တယ်ဒီတောင်းနည်းနည်းလေးအပေါ်လေးကိုတင်တိုင်းကြည့်ရတာစင်ပြေပါဒီလိုလေးဆိုလဲပြီးလို့ရှိရင်ကျွန်တော်ထပ်ပြီးတော့မှဘာလို့လဲဆိုတော့ကျွန်တော် font ပေါ့နော်ဒီကကျွန်တော်အဲ့ font my font ထဲမှာဒါကျွန်တော် down ပြီးသားဟောပေါ့နော် font ထည့်ပြီးသားဖြစ်နေလို့မလို့အဲ့လိုပေါ်တာဗျမှာကျွန်တော်တို့အဆင်ပြေတဲ့ font လေးပေါ့နော်ကိုကြိုက်တဲ့ design နဲ့ပေါ့ကျွန်တော်ဒီလို design လေးပို့တော့ကြိုက်ဗျပြီးလို့ရှိရင်အယောင်ရွေးမယ် YouTube မှာအများစုကတော့အဝါရောင်နဲ့ပဲတွားတာများတယ်ဘာလို့အဝါရောင်လေးကပိုပြီးထင်းတာပေါ့နော်အဲ့လိုမျိုးပြောလို့ရတယ်ဘာလို့အများစုကလည်းအဝါရောင်မဲ့သုံးတာများရဗျာပြီးလို့ရှိရင်ကျွန်တော် okay နိုင်မယ်မှန်ချင်မယ်ပြီးလို့ရှိရင်အနေပဲအဲ့ဒါကြတော့ဒီနောက်ခံပေါ့နော်ဒီ shadow inner shadow နဲ့ဘေးက outer shadow နှစ်ခုအဲ့လိုတော့ပို့ပြီးအကြွပေါ့နော်အဲ့လိုမျိုးရုပ်ကြွသဘောမျိုးပေါ့နော်အဲ့လိုမျိုးအဆင်ပြေတယ်ဗျပြီးလို့ရှိရင်နောက်တစ်ခုGame created by Myanmar developer. Okay ကျွန်တော်အဲ့စာလေးနဲ့ကိုကျွန်တော် share ဖြစ်မယ်ပေါ့နော်ဒီကောင်ကိုကျွန်တော် font share လုပ်မယ် follow တဲ့အခါမှာလဲဆိုတော့အပေါ်ကကျွန်တော်လှုပ်ထားတဲ့ရွေးထားတဲ့ဟောပါနော် my font လေးကရွေးထားတဲ့ဥစ္စာလိုပဲဒီနှစ်ခုကိုတူအောင်ရွေးဒါပို့ဆင်ပြတာပေါ့လောဆယ်ကျွန်တော်လာမယ်โอเคဒါဆိုပို့ဆင်ပြေသွားโอเคအဲ့ဒါလည်းကျွန်တော်ဒီဟိုအရောင်တော့ဒီတိုင်းဘယ်လိုပြောမလဲဟိုဟာပေါ့ဘောအဝါရောင်တိုင်းပုံစံမျိုးလေးတွေမှာကျွန်တော်ဆက်ပြီးတော့မှာပဲဒီကောင်လည်းနှစ်ခုအဲ့မှာโอเคကျွန်တော်ပြောချင်တာဟိုအဝါရောင်ပဲတွတ်ထားမယ်ဆိုရင်နှစ်ခုလုံးကဆိုလို့အခုဒီမှာဒီကောင်
background မှာရှိအပြာလေးနဲ့လည်း help တော့ကျွန်တော်အပြာရောင်လေးထည့်ထားကြထည့်ပြီးဆွမ်းတာတိုင်းလေးပဲဟို share လို့နဲ့ inner share လို့လုပ်ပြီးအနေပဲလေးနဲ့အဲ့ဒါပို့ပြီးတော့ပေါ်လာပါတော့အဲ့အရောင်လေးပေါ့ okay အဲ့ဆိုရင်အခုဆိုလို့ရှိရင်ကျွန်တော်အရောင်တစ်ချက်ကုန်ပြည့်စုံသွားပြီပေါ့နော် background လေးလှပါပြီပြီးလို့ရှိရင်မြန်မာနိုင်ငံမြေပုံလေးနဲ့ပါမယ်ပေါ့လည်းလှပြီဆိုတော့ okay ကျွန်တော်ဆိုအကုန်လုံးပြည့်စုံသွားပြီပေါ့နော်ဒါကိုကျွန်တော်တို့ save မယ် cs image နဲ့ပြီးလို့ရှိရင်ဒီမှာ set to gallery okay ဒါကျွန်တော်ပုံတစ်ပုံတမ်မနေကောင်းကောင်းတစ်ပုံရရှိသွားပြီပေါ့နော် okay ပါအားလုံးအဆင်ပြေကြပါစေခင်ဗျကျေးဇူးတင်ပါတယ်